အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ do while loop အကြောင်းကိုဆက်လက်ပြီးတော့ discuss လုပ်အောင်ဖြစ်ပါတယ်ဒါဆိုရင် do while loop ကိုကျွန်တော်က do while loop ကလည်း loop တစ်မျိုးပဲပေါ့ဒါဆိုရင် for loop တို့ while loop တို့လိုမျိုး do while loop ကလည်း loop တစ်မျိုးပဲဒါဆိုရင် do while loop ရဲ့ use case ကိုရှင်းဖို့အတွက်ကျွန်တော်အရင်ဆုံး program လေးတစ်ခုရေးချင်တယ် program လေးတစ်ခုရေးချင်တယ်ဆိုတော့ကျွန်တော်အရင်ကရေးခဲ့တဲ့ program လေးရှိတယ် integer num total equals to 0အဲ့ဒီ program မှာဆိုကျွန်တော်ဘယ်လိုလုပ်ခဲ့လဲဆိုတော့ကြာ user စီကနေ number တစ်ခု import တောင်းလိုက်တယ်အဲ့ number တစ်ခု number user စီကနေအဲ့ program ဆိုဘယ်လိုလုပ်လဲဆိုတော့ကြာတော့အဲ့ဒီ program မှာဆိုရင်ဘယ်လိုလုပ်လဲဆိုတော့ကြာတော့ user စီကနေ number ကို import တောင်းမယ်ဘယ်ချိန်ထိ number ကို import တောင်းမလဲဆိုတော့ကြာတော့0မဖြစ်မချင်းထိ0မဖြစ်မချင်းထိ import တောင်းပြီးတော့ကြာတော့မှပေါင်းသွားမယ် total ကိုရှာသွားမယ်ဥပမာဆိုတော့ user 5လို့သွင်းလိုက်တယ်ပြီးကြရင်ပြန်ပြီး4လို့သွင်းလိုက်တယ်ပြီးကြရင်ပြန်ပြီးတော့5လို့သွင်းလိုက်တယ်ဆိုရင်သူ့ရဲ့ပေါင်းလက်က14ပေါ့တော့14ဆိုပြီးတော့ output ထုတ်သွားမယ်အဲ့ဒီ program လေးကိုကျွန်တော်အရင်ကရေးခဲ့ပူတယ်ဘာနဲ့ရေးခဲ့တာလဲ while loop နဲ့ရေးခဲ့တယ်ဒါဆို while နဲ့မဆို while ဆိုပြီးကျွန်တော်အရင်ဆုံး import တောင်းရမယ် cout enter a number ဆိုပြီးကျွန်တော်က import တောင်းလိုက်တယ် user စီကနေ import တောင်းပြီးဆိုရင် while နော် while ပဲရှင်းဒီလိုမျိုးပဲလဲ num က not equal 0 နဲ့မညီသေးရင်သူက loop မှာပတ်သွားမယ် loop မှာပတ်မှာဆိုတော့ကျတော့ enter ဆိုတော့ကျွန်တော် block လေးဖန်တီးလိုက်မယ်သူ့အတွက်နော် block လေးဖန်တီးပြလိုက်ဆိုရင်ကျွန်တော်တို့ဒီနေရာမှာဘာလုပ်မလဲ total ကိုပေါင်းသွားမယ် total equals to နော် total plus num ဆိုပြီးတော့ကျွန်တော်တို့ရေးခဲ့တယ်နော်ဒါဆိုရင်ဒီ total equal total plus num လို့မရေးချင်ဘူးဒါရအရင်ရှိနေတယ်ဆိုရင်ကျွန်တော်တို့က total plus equal num လို့လည်းရေးလို့ရတယ်နော် total plus equal num ရဲ့သဘောတရားဘယ်လိုလဲဆိုတော့ equals to total plus num ဒီသဘောတရားနဲ့တူတူပဲဖြစ်တဲ့အတွက်ကြောင့်မလို့ကြိုက်တယ်လို့သုံးလို့ရပါတယ် total equals to total plus num လို့ရေးချင်နေရတယ် total plus equal num လို့ရေးချင်နေရတယ် plus equal num လို့လည်းရေးချင်လို့ရတယ်နော်ဒါဆိုရင်ကျွန်တော်ကဒီလိုရေးပြီးဆိုရင်ကျွန်တော်ဘာလို့မလဲနောက်တစ်ခေါက်လုပ်မယ်ဖို့အတွက်ကျွန်တော်တို့ကနံမြတ်တန်ဖို့ပြန်လို့လာပြီနံမြတ်တန်ဖို့ပြန်လို့လာတော့ကျွန်တော်နံမြတ်တန်ဖို့ပြန်ပြီး import တောင်းရမယ် cout tcr ဆိုပြီးတော့ကျတော့မှာ enter a number ဆိုပြီးကျွန်တော်က looping ပတ်ဖို့အတွက် number ရဲ့တန်ဖိုးကို import တောင်းလိုက်။ဒါဆိုရင် total က output ထွက်လာရပြီ cout tcr ဆိုပြီးတော့မှာ the total is ဆိုပြီးတော့မှာဘာ output ထုတ်မလဲဆိုတော့total ဒါဆိုရင်ဒီ program လေးမှာကျွန်တော်ကြည့်လိုက်မယ်ဆိုရင်เนาะ cout enter and number cin cout enter and number cin နှစ်ခါကြီးတော့ရေးနေရတယ်ဒီအရာကြီးကိုပဲဒီ statement နှစ်ခုကိုပဲနှစ်ခါရေးနေရတယ် program မှာအဲ့လိုနှစ်ခါမရေးချင်ဘူးဆိုရင်လည်းကျွန်တော်တို့ကအနည်းဆုံးတော့တစ်ချိန်တော့ execute လုပ်သွားမယ်လေဟုတ်လား user စီကနေအနည်းဆုံးတော့တစ်ချိန်တော့ execute လုပ်သွားမယ်လေဒီ program ရောတစ်ချိန်အနည်းဆုံး execute လုပ်မဲ့အရာမျိုးဆိုရင်လည်းကျွန်တော်တို့က while loop ကိုမသုံးဘဲနဲ့ do while loop ကိုသုံးလို့ရတယ်တဲ့ဒါဆိုရင် do while loop ရဲ့ syntax ကိုအရင်ပြောလိုက်မယ် do ဆိုပြီးအရင်ရေးရတယ် do ဆိုပြီးရေးပြီးရင်သူ့အတွက် block လေးတစ်ခုဖန်တီးလိုက်မယ် block လေးတစ်ခုဖန်တီးပြီးရင်အဲ့ထဲမှာဘာလုပ်ချင်လဲ do ဆိုတဲ့သဘောတရားလောက်ပါဆိုပြီးတော့ကျွန်တော်တို့ကခိုင်းတာလေးပေါ့ဘာလို့မလဲဆို program ကဒီမှာကာဆာနဲ့မီတိုစောင့်နေပြီဒါဆိုရင်ကျွန်တော်တို့ကဘာလို့မလဲခိုင်းတော့မယ် cout ဘာ output ထုတ်မလဲ enter a number ဆိုပြီးတော့ကျွန်တော်က output ထုတ်လိုက်မယ် output ထုတ်ပြီးရင် cn num ဆိုပြီးတော့ကျွန်တော်က input တောင်းလိုက်မယ် input တောင်းပြီးရင်ဘာလို့မလဲ total plus equal num ဆိုပြီးတော့ကျွန်တော်ကဘာလို့မလဲ total ကိုရှာမယ်အဲ့လို total ကိုရှာပြီးဆိုရင်နောက်ဆုံးကျရင် total ကိုကျွန်တော်တို့ output ထုတ်အောင်ဘယ်ချိန်ထိဒီ looping ကိုအလုပ်လုပ်သွားမလဲဆိုတဲ့အရာကိုကြတော့ကျွန်တော်တို့ဒါ do ဆိုတာကိုလုပ်ခိုင်းတာပဲရှိသေးတယ်ဘယ်ချိန်ထိလုပ်ရမလဲဆိုတာကိုကြတော့ဒီတွန်းဝင်းရဲ့အနောက်နာမှာတွန်းဝင်းအပိတ်နာမှာ whin အလီ while ဆိုပြီးဘယ်ချိန်ထိလုပ်သွားမှာလဲ num ဆိုတဲ့တန်ဖိုးက not equal 0ဖြစ်နေတဲ့ရွေးသူကအလုပ်လုပ်သွားမယ်နော်အဲ့လိုတော့ဆိုတော့ကျွန်တော်ကဒီလိုလေးပိတ်လိုက်မယ်ဒါဆိုရင်ဒီဘက် do while loop ဆိုရင်တတိထားစရာရှိတာကြတော့ while ပြီးတိုင်းကျွန်တော်တို့ကဒါဘာလုပ်ပေးရမလဲ semicolon ကိုပေးရမယ်ဘာလို့ဆိုတော့ကြတော့ဒါက statement တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့နော် do လုပ်ပါဘယ်ချိန်ထိလုပ်ရမလဲ num က0မဖြစ်သေးလုပ်ရမယ်ဆိုတော့ statement တစ်ခုဒီဟာတစ်ခုလုံးရဲ့ statement ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က do ဆိုတာ looping မဟုတ်ဘူး while ဆိုတာ loopingအဲ့ဒီ while loop ကိုမှ do နဲ့တွဲသုံးလိုက်တော့ do while loop ဖြစ်သွားတာဒါ statement တစ်ခုလိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က semicolon ကိုပေးရမယ် semicolon မကိုရင်ကျွန်တော်တို့က error တက်ပြီးတော့ program က execute လုပ်မှာမဟုတ်ပါဘူးเนาะဒါဆိုရင်ပထမအဆုံးအချိန် num ရတန်ဖို့เนาะ num ကို declare လုပ်လိုက်တယ် total ကို initialize လုပ်လိုက်တယ်ပြီးကြရင် do ဆိုပြီးတော့ဝင်လာပြီ
loop ထဲဝင်လာပြီးတော့ကြာ do ဆိုတဲ့ statement နဲ့ဝင်လာပြီဝင်လာပြီးတော့ကြာတော့မှ enter and number ဆိုပြီးတော့ screen ပေါ်မှာပေါ်လာပြီပြီးကြရင် cn num ကို import တောင်းလိုက်တယ်ပြီးကြရင် total တဲ့အဲ့ num ဆိုတဲ့တန်ဖိုးထားလိုက်တာဆိုရင် total ထဲမှာရှိတာဒီ0 total ထဲမှာအရင်တော့ရှိတာဒီ0အဲ့0နဲ့ num နဲ့ပေါင်းလိုက်တော့ num ထဲမှာကဲဆိုပါဆို user က5ဆိုပြီး input သွင်းလိုက်တယ်ဆိုပါဆို user က5ဆိုပြီး input သွင်းလိုက်တယ်ဆိုရင်အဲ့5ဆိုတဲ့တန်ဖိုးက total ထဲဝင်သွားလိမ့်မယ် total ထဲဝင်သွားပြီးတော့ကြာတော့မှသူကဆက်မယ်ဒါဆိုရင်အဲ့ num ဆိုတဲ့တန်ဖိုးကခုနက input သွင်းလိုက်တဲ့ num ဆိုတဲ့တန်ဖိုးကတဲ့0ဖြစ်ပြီးတာမဖြစ်သေးဘူးမဖြစ်သေးတော့ကြာတော့သူက loop ထပ်ပတ်လိုက်တော့ဘာဖြစ်သွားလဲဆိုတော့ကြာတော့ cout enter and number ဆိုပြီးတော့ကြာမှ screen ပေါ်မှာပြန်ပေါ်မယ်ပြန်ပေါ်ပြီးတော့ကြာတော့မှ cin ဆိုပြီးတော့ကြာ num ကိုပြန်ပြီး import တောင်းမယ် import တောင်းလိုက်တော့ okay ဆိုပါဆို user က6ဆိုပြီး import သွင်းလိုက်တယ်ဆိုပါဆို user က6ဆိုပြီး import သွင်းလိုက်တယ်ဆိုရင်တဲ့ user က6ဆိုပြီး import သွင်းလိုက်တယ်ဆိုရင်ကျွန်တော်တို့က6ဆိုတဲ့တန်ဖိုးကို total ထဲထပ်ပေါင်းတော့ဆိုရင် total ထဲမှာရှိတဲ့တင်ရင်တော့9နဲ့6နဲ့ပေါင်းတော့17အဲဒီ17ဆိုတဲ့တန်ဖိုးက total ထဲမှာဝင်သွားမယ်တဲ့နော်ပြီးကြရင် num ဆိုတဲ့တန်ဖိုးက0နဲ့မညီသေးတော့ looping ကိုထပ်ပတ်ရတာဘာဖြစ်သွားလဲ enter and number ဆိုရင်ကျွန်တော်တို့ပြန်ပေါ်လာရင်ကျွန်တော်တို့ number ကိုပြန်ပြီး import တောင်း number import တောင်းလိုက်ရင်အဲ့ဒီ number ရဲ့တန်ဖိုးကဘယ်လောက်လဲဆိုတော့okay ဆိုပါစို့9ဆိုပြီး user ပြန်ပြီးတော့ import သွင်းလိုက်တယ်ဆိုပါစို့9ဆိုပြီး import သွင်းလိုက်တယ်ဆိုရင်အဲ့ဒီ9ဆိုတဲ့တန်ဖိုးကို total ထဲထည့်ပေါင်းအရင်တော့ total မှာရှိတာဒီ17နဲ့9နဲ့ပေါင်းလိုက်တော့16ပေါ့အဲ16ဆိုတဲ့တန်ဖိုး total လဲဝင်သွားပြီ total ဝင်သွားပြီးတော့ကျတော့မှ num နဲ့တန်ဖိုးကဘယ်လောက်လဲအခုကျတော့9ဆိုတဲ့တန်ဖိုးက0နဲ့မညီတော့ကျတော့ပြန်ပြီးတော့ loop ပတ်မယ် loop ပတ်ပြီးတော့ကျတော့မှ enter and number screen ပေါ်မှာပေါ်မယ်ပြန်ရင် number ကို import တောင်းလိုက်မယ်ကဲဆိုပါစို့ user ဒီတစ်ခေါက်ကျတော့ user က0ဆိုပြီးသွင်းလိုက်တယ်0ဆိုပြီးသွင်းလိုက်တယ်ဆိုရင်အဲ့ဒီ0ဆိုတဲ့တန်ဖိုးကိုသူကထည့်ပေါင်းလိုက်တယ်ပေါ့ထည့်ပေါင်းလိုက်ရင်0ကိုဥမာဆိုတော့1နဲ့0နဲ့ပေါင်းရင်1ဖက်ထွက်မှာပေါ့ total ထဲမှာခုနကရှိတာဒီ16နဲ့0နဲ့ပေါင်းရင်16ပဲရှိနေမှာ total ထဲမှာပြီးကြရင် while num ကကြတော့0နဲ့ညီသွားပြီဆိုတော့ဒါ condition မှာကြိုက်ဘူး loop ကနေအပြင်ထွက်သွားမယ် cout the total is 16ဆိုပြီးတော့မှ output ထွက်သွားမယ်တဲ့ output ထွက်သွားရင် return 0 program ပြီးသွားမယ်အဲဆိုရင်ကျွန်တော်တို့ဒီ program လေးကိုကျွန်တော် run ကြည့်မယ်ဆိုရင်တဲ့နော် enter and number 6ဆိုပါစို့ပြီးကြရင်5ကျွန်တော်သွင်းလိုက်တယ်ပြီးရင်ပြန်ပြီးတော့5လို့သွင်းလိုက်တယ်ဆိုပါစို့ဒါဆိုရင်နောက်တစ်ခေါက်ကျကျွန်တော်0လို့သွင်းလိုက်တယ်ဆိုရင်ဒါတွေအကုန်လုံးရပေါင်းလက်6နဲ့5နဲ့5နဲ့ပေါင်းဘယ်လောက်လဲ16ဆိုတဲ့တန်ဖိုးက output ထုတ်သွားတယ်ဒါဆိုရင်ကျွန်တော်တို့က do while loop က while loop နဲ့တော့နည်းနည်းဆင်တယ်ဒါပေမဲ့ဘာကွာလဲဆိုတော့ကြတော့အနည်းဆုံးတစ်ကြိမ် execute လုပ်မယ် do while loop မှာဆိုရင်အနည်းဆုံးတစ်ကြိမ် execute လုပ်မယ် while loop မှာဆိုရင်ကျတော့ condition မကိုက်ဘူးဆိုရင် while loop ထဲဝင်ကိုမဝင်လာတာဒါပေမဲ့ do while loop မှာဆိုရင် condition ကိုက်မကိုက်ကပထမအဆုံးအကြိမ်တော့သူက execute လုပ်သွားလိမ့်မယ်ပထမအဆုံးအကြိမ်တော့ဝင်ကိုဝင်လာလိမ့်မယ်ဝင်လာပြီးတော့ကျတော့မှသူက condition ကိုစစ်မှာအရင်ဆုံးဝင်ပြီးတော့မှစစ်မှာနော်ဒါဆိုရင်ကျွန်တော်တို့က while loop မှာဆိုရင် condition စစ်ပြီးတော့မှဝင်တာဖြစ်ပြီးတော့မှ do loop မှာဆိုရင်ကျွန်တော် do while loop မှာဆိုရင်ကျွန်တော်တို့ကအရင်ဆုံး do လုပ်မယ်ဆိုတော့ကျတော့အရင်ဆုံးလုပ်ပြီးတော့မှပဲကျွန်တော်တို့က condition စစ်မှာနော်ဒါဆိုရင်ဒါက do while loop ရဲ့သဘောတရားလေး do while loop ရဲ့သဘောတရားလေးကိုနားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ဗီဒီယိုလေးမှာဆိုရင်ကျွန်တော်တို့ဒီ while loop နဲ့ဒီအရှိအခန်းလေးမှာကျွန်တော်တို့နည်းနည်းလေးကြော်သွားခဲ့တဲ့ function လေးရှိတာပေါ့နော် automated function လေးအဲ automated function တွေဥပမာပြရမယ်ဆိုရင် condition continue တို့ break တို့လိုမျိုး function လေးတွေကိုကျွန်တော်တို့ဆက်လက်ပြီးတော့ discuss လုပ်အောင်ဖြစ်တဲ့အတွက်ကြောင့်မလို့အားလုံးဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းနေပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားအောင်ဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်